ပါရှင်ကျမကငါတိုက်အုပ်စုထူးလေးစုကြေးရွာကတောင်သူဒေါ်နွယ်ဝင်းဖြစ်ပါတယ်ရှင်ကျမပိုင်တဲ့ဧကကငါဧကရှိတယ်မြို့တဲ့ငါဧကလုံးစိုက်ပါတယ်တီးစားလုပ်တာကခုနှစ်ဧကဆိုရင်အားလုံးပေါင်း12ဧကလုပ်ပါတယ်မိသားစုကနှစ်ယောက်တည်းရှိပါတယ်ဒါမိမရပါဆိုအဲဟိုမိုးမိုးတွင်းမှာဆိုရင်မိုးရင်နဲ့ဟိုရေစိုက်တယ်နင်းစိုက်တယ်ပေါ့နွေဆိုရင်မြင့်ရင်နဲ့စိုက်ပါတယ် ကိုင်းထဲမှာမတန့်တဲ့မျိုးတွေများတာပေါ့မတန့်တဲ့မျိုးတွေနဲ့ပဲစိုက်ပြီးတော့ဟိုအခက်အခဲတွေအများရှိမှာအည်သွေးမမီတော့စံကြိတ်တဲ့ကွန်တီမရှိဘူးအဲ့လိုမျိုးတွေအထွန်းနှုတ်ဆုပ်တယ်အထွန်းနဲ့အစာလုံးကဆိုဒီလယ်လေးကဆိုရင်ဟိုဟိုနည်းစိုက်တယ်ဗာလဲမော်ဘီဆန်မော်ဘီဆန်30ပဲရတယ်ဒီဆင်းသွယ်လောက်စိုက်တာဒီအရစ်က60ကျော်ရတယ်30နဲ့60အဲ့လောက်ထိကွာပါတယ်ဆင်းဒီတွေအများကြီးပါတော့ပ
10 10 အဲ့လောက်ထိယူရတယ်မြို့သားနဲ့မထုတ်ဘူးဤပညာနဲ့မသိဘူးပိုးတွေလည်းကြားတယ်ပိုးကဘာပိုးမှလည်းမသိဘူးမြို့သားမြို့ရဖို့လည်းမရှိဘူးဘာဆိုတော့မြို့တွေကဒီလိုမျိုးမြို့ရောရင်ဒီကဒီမျိုးဆိုဒီကဒီမျိုးအဲ့လိုမျိုးမျိုးကထုတ်ဝက်စီရောနေတယ်မျိုးမတန့်ခဲ့ဘူးပေါ့အခုလိုမျိုးဤဒီတင်မမျိုးတန့်မျိုးကောင်းမျိုးတန့်ကိုရလာပါတယ်ပေါ့အဲ့ဒါကြောင့်မို့လဲဘေးနားလေသမားတွေကဒီလေကိုစဉ်းစားလက်ကိုအမျက်လာကြည့်တယ်။လာကြည့်ပြီးအဲ့အရန်သဘောကျတယ်။အဲတောင်းလဲဝဲတယ်ပေါ့အဲ့ဒီမျိုး။မျိုးနဲ့လည်းရောင်းရတယ်စားနဲ့လည်းရောင်းရတယ်။အေးဒီလည်းရောင်းတယ်အပြင်ကတူတူတယ်စဉ်းစားလက်ဝဲတယ်။အပြင်ကဟိုဆီယမားတို့ဝဲတာလည်း6သိန်းခွဲအပြင်ကလည်း6သိန်းခွဲပဲ။အရင်တော့အဲ့တော့ပို့ရတယ်ဆန်ကြိတ်တာပို့ရတာ။ဆန်ကြိတ်လည်းရောက်တာဆန်ကြိတ်ရောင်းလာ။ပြန်ရောင်းသေးတယ်။อยู่เลยမျိုးစပါးอยู่ได้ดูว่าอยู่ได้เจนเอาสังเกตย้อมล่ะกูก็เจนย้อมล่ะปูอ่ะกูไม่ติดอยู่ดิซ่าตรงอ่ะอ๋อซ่าตรงอ่ะไม่ติดอูบาปูบาปูมากกูไม่ติดอ่ะดีโหไม่สวยปูกูไล่คงไม่สวยปูมานะยันดูเอาไม่รู้ตะคาได้ซิเพี้ยนตัดตาเว้ยไม่ติดอูยันดูกูอกูส่วนยินดีปูจั่นนี่ซิไม่เพี้ยนค้านเนาะบีหน้าแลตะมาฤกูเลยပြောเลยซิไม่พั้นมาเนี่ยซิไม่เพี้ยนมาเนี่ยไอ้ลูกตองပြောอ่ะอกูดีบีหน้าแลตะมาที่ดีไล่คงจั่นนี่ตัวปูจั่นเลยပြောอ่ะยันดูปูรู้ตัวตะแมดကျမတို့ဆိုအခုကျတော့မတတ်မတော့ဘူးပေါ့တိသွားတယ်ရှိပါဘူးလို့ရှိရင်မျိုးကွဲပဲတာရိုးရိုးမြင့်လာတော့ပဲတိသွားတယ်မြင့်လာလဲမသိဘူးဆရာမမသိဘူးမြင့်လာလဲမသိဘူးနှိပ်တာသူမျိုးဆိုအကုန်လုံးကိုရိုက်တာအခုကမြင့်လာလဲတိတယ်နှိပ်တာလဲတိသွားပြီအဲဒီတညီတဲ့အထွက်မှာအစစ်အစင်အစစ်အစင်ဒီမှာသူ့ရဲ့တူလားမတူလားအဲ့လိုအစစ်အစင်ထိတ်ကထိတ်အချွန်လာလားထိတ်တုံးလာလားအဲ့လိုမျိုးလေးပါတယ်ဟာဒီပါအကုန်တိရတယ်ပေါ့အဲတရနဲ့ငါတင်းနေကအရန်နဲ့အတိုင်းထက်မကအရန်ပျော်လဲပျော်တယ်ပေါ့တခါအားမရတာကအသက်ကြီးလို့အသက်ငယ်လို့ရရင်16နှစ်တော့ဖြစ်ပြီးတော့ဒီပညာကိုအရန်ကိုတင်ကြားလည်လာခြင်းသေးတယ်ပေါ့ဒီဟာတွေတိတော့အထွက်တွေတိုးတယ်ဝင်ငွေတွေပိုရလာတယ်နောက်ပြီးတော့ကော်ဖီတွေဘာတွေမုတ်တွေဟာစားတယ်အရင်တော့မစားလေတုံးရတယ်ပေါ့နော်ပတ်စံနေတယ်နည်းနည်းအရင်နဲ့စားရင်ပိုလာတယ်ပေါ့အဲလာမင်းနေဆိုလဲအိမ်ဆောင်မယ်ပေါ့အဲ့ပြောရဲဆိုတော့ तू ကဆန်ရိုးကောင်းတယ်ဟိုစိတ်ယုံစင်းတဲ့ तू ကဟိုကောက်ကြီးဟိုကောက်ကြီးလို့အတောက်ကြီးအတောက်ရှိရှိသေးတယ် तू ကအဲ့ဒါနဲ့သွားတူဒီအတွဲကောက်ကြီးကဈေးတစ်မျိုးဖြစ်တယ်ကွယ် तू ကဒါကိုပူကြိုက်တယ်ဟိုဒီစင်းတွယ်လက်ပေါ့နော်စင်းနဲ့စင်းနေရမယ်ပေါ့ထမင်းကြိုက်မှာဟိုလှလို့ထမင်းကြိုက်မှာလားဆန်လုံးလှလို့ဆန်လုံးလှလို့တော့စားတာကလည်းပြောကောက်ကြီးလိုပဲပြော့ပြော့ပြောင်းပြောင်းလေးဟိုဟိုဒီပြေကောင်းငယ်တွေကြတော့မှားတယ်ထမင်းချမ်းကြိုက်အရင်မှားတာပဲအခု तू ကကြတော့ပြော့ပြော့ပြောင်းပြောင်းနဲ့ထမင်းမမှားဘူး तू အဲ့ဒါကိုစိတ်ယုံမှန်းနဲ့အရင်ကြိုက်ပါလေအဲ့နဲ့အရင်ကလေးကလည်းကောင်းနေတယ်သူတို့ကြိုက်တယ်ဟိုအရတာကူကသူတို့ကစဉ်းစားတော့ကြိုက်တယ်ကိုလည်းကြိုက်တယ်စားကြည့်တော့ကောင်းလားနောက်ကကျွန်မမျိုးတန့်ကိုဒီထက်မကစိုက်အောင်မယ်စိုက်လဲစိုက်မယ်ဖြန့်ချီလဲရောင်းမယ်ပေါ့နော်အခုလူမျိုးလယ်သမားတွေမျိုးကောင်းမျိုးတန့်ရအောင်လဲအဲ့လိုမျိုးဖြစ်စေချင်တယ်ပေါ့ဖြန့်မယ်အဲရောင်းမယ်စိုက်မယ်ဖြန့်မယ်ကိုလိုတောင်သူမျိုးသမီးတောင်သူများလဲများလာအောင်တိုက်တွန်းနေပေါ့
ဖြစ်စေခြင်းနဲ့ပေါ့ကိုလိုတောင်သူမျိုးသမီးတွေဒါပေါ့။ညစီမပွင့်နဲ့မပွင့်နဲ့မျိုးသမီးတွေပေါ့ကိုလိုမျိုးညစီပွင့်နဲ့ပွင့်နဲ့မျိုးသမီးတောင်သူဖြစ်စေခြင်းနဲ့ပေါ့။အခုဆိုရင်တော့ရဆိုဆီယမ်မရဲ့မလေးမျိုးသမီးကဘာလို့မလဲမိမကြောင့်နေပြီ။အဲ့ဒါကိုကျမကခံနိုင်လို့ဒီနီးပညာအောင်ရအောင်ယူတယ်။ဒီနီးပညာနဲ့သူတို့စံပြအနေနဲ့လုပ်ချင်တာ။ အချက်ဒါဆီမှာတော့တောင်းလို့ဆိုရင်ကဲတို့ငါ့ကိုကြည့်အရင်တော့ဆိုရင်ငါဟိုထမင်းဆိုတာဆင်းရဲနေတယ်ပဲထားပါတော့ဆင်းရဲနေတာနက်နက်စားရတယ်အခုသုံးတာစားရတယ်ပြီးကော်ဖီလည်းတောက်ရတယ်မျိုးကောင်းမျိုးတန့်နေတယ်ရတယ်နီးပညာတွေပွင့်နေလို့ငါ့ကိုကြည့်ပြီးတော့စံမှုယူတာပြီးတော့ငါ့လိုမျိုးဖြစ်အောင်စူးစမ်းစေခြင်းနဲ့ပေါ့အဲ့လိုမျိုးနဲ့သူတို့ပြောစင်လှုပ်စေခြင်းနဲ့ပေါ့ငါ့လိုမျိုး
ဒီကျမတို့ဒီလိုနီးပညာတွေကိုတန်ဖိုးရှိတဲ့နီးပညာတွေကိုပေးတဲ့ GA, IRRI, USAID, ကျေးဇူးအများကြီးတင်ပါတယ်။နောက်နောက်လည်းဒီလိုမျိုးလူနိုင်အောင်နေပေးနိုင်ပါစေလို့လည်းဆုတောင်းပါတယ်။ထောက်ပံ့နိုင်ပါစေ။ထောက်ပံ့နိုင်အောင်လည်းဆုတောင်းတယ်ပေါ့။အများကတော့ဆုတောင်းတဲ့အဲ့လူရှိတွေကျဲမှာပါစေ၊ချမ်းသာပါစေ။များများလည်းထောက်ပံ့နိုင်ပါစေဆုတောင်းတယ်။